Mingla ba satin ba la tau yan ne monle le na chain thi naw saung ya shi tha de tharin ni ko tin sat pe ba me patay myu ma pokin hne chin korean tin daw ma tin au sia ha nei ma be atat khan lan ya de tharin don san su ji ko thaw nan tau ne that man chat man like chin ko american nangain cha yi win ji ga pyin dan soa shau cha lai de tharin dollar tan ne ya thaw pat me lo chin nya pi lo tau yan myaw ni ma 73 si zin nong ni ga pyan le myet tet la de tharin ne Sekongsi baga jadi dek siaro leha, lutu kade sungo sabi do, lutu go, jangan sai sai ni piumu ni delu, piji dekong siaro ga mejalai de drenu go, densa beba me, cenoga do drenau tono wemba. Pada mausau ni ne densa beji ne drenga do, ia wudai ni daji pete miu masa tong jagua. Toche sambia tong le ma ni tai ne pogi ni cheng kriyan tendo ma tengu siato uga ni ma be atak kala yara ba. တေဆုံးသူကအသက်50ကျော်အရွယ်ဦးကျော်ဆိုးလက်ဖြစ်ပြီးတော့သူ့ရဲ့နေမှာပဲလောက်သမားတွေနေထိုင်တဲ့အခန်းဝမှာစတင်ပါလာနှစ်ရက်နေ့ညခုနှစ်နာရီမိနစ်30အချိန်ခန့်ကတေဆုံးခဲ့တာဖြစ်တယ်လို့ဒေသခံတို့ကခေါင်းကိုတန်တရွေးနဲ့လေးကြက်လောက်ရိုက်ပြီးတော့ဓာတ်နဲ့ထိုးသွားတာပါပြီးတော့မှလေဘင်းကိုပလတ်စတစ်ဂျိုးနဲ့ပတ်ပြီးတတ်သွားတာသူ့အိမ်မှာနားမကျတဲ့သူ့အမေနဲ့သူ့အိမ်ကလောက်သမား
ဒီကနေ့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 
ဒီနေ့ကတော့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 
ပြီးတော့ဖိအားပေးသွားရင်တိုက်တွန်းခဲ့တာပါ။ဒေါန်ဆန်းစုကြည်ကိုအလောက်ကျန်းတဲ့ထောင်နဲ့တုံးနဲ့ချမှတ်လိုက်တာကြောင့်ဗမာဆက်အနာသိအုပ်စုကိုကျွန်တော်တို့ကပြင်းပြထန်ထန်ရှုတ်ချပါတယ်လို့မြန်မာရဲ့အမည်ဟောင်းကိုတုံးလျက်ပလင်ငင်ကပြောဆိုပြီးတော့ဗမာမှာဒီမိုကရေစီနှိကျရွေးကောက်ခံခေါင်းဆောင်တွေကိုအကြမ်းဖက်တာနဲ့ချိန်မုန်နိုင်နေရတွေကအာဏာသိမ်းအုပ်စုတာဝန်ခံလာဖို့ကိုကျ
ရင်းကျင်းစုရှင်နဲ့ဒီမိုကရေစီပြရုပ်ဒေါအောင်ဆန်းစုကြည်အနေနဲ့စုစုပေါင်းထောင်နဲ့အနှစ်20ရင်းဆိုင်နေရတာပါအခုပြစ်ဒဏ်အသစ်ကဒေါအောင်ဆန်းစုကြည်ရဲ့ပါတီတောင်ပြိုကမ်းပြိုအနိုင်ရခဲ့တဲ့2020ရွေးကောက်ပွဲမှာမဲမတမာမှုကြောင့်လို့ဆိုပြီးတော့ချမှတ်ခဲ့ခြင်းပါ နောက်ထပ်အနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့အချမ်ဘတ်စစ်ကောင်စီလောက်ခံဘိုးဘန်က73စီတင်သွင်းတဲ့လုပ်ငန်းရှင်တွေကိုနိုင်ငံခြားငွေဈေးကွက်ကနေတဆင့်ဒေါ်လာတန်100ကျော်ကိုထောက်ပံ့ပေးမယ်လို့ဘိုးဘန်ကဩဂတ်လ30ရက်နေ့ညနေပိုင်းအချိန်ကထုတ်ပြန်ကြေညာခဲ့တာပါ။ကြေညာချက်ထုတ်ပြန်ပြီး300မြောင်းနေဒီကနေ့အထိမှာတော့73စီဈေးနှုန်းတွေကပြန်လည်မြင့်တက်လာတာပါ။95လီတာကို2300ကျပ်95လီတာကို
ဩဂတ်စ်လ9ရက်နေ့ဈေးနှုန်းအနေနဲ့92.95တလီဒါလင်း120နဲ့95တလီဒါလင်း90ဝန်းကျင်နဲ့ဒီဇယ်နဲ့ပရီမီယံဒီဇယ်တလီဒါလင်း90ဝန်းကျင်ခန့်မြင့်တက်လာခြင်းပါစက်တင်ဘာလ1ရက်နေ့ကတော့စီဈေးတွေတက်ပြီးပြန်ကျတဲ့ရက်တွေမှာဒီနေ့စံချိန်တင်တဲ့လို့ပြောရတယ်နောက်ရက်တွေမှာအနည်းငယ်ထပ်ကျတယ်ဒါပေမဲ့ဒီနေ့မှာတော့အတက်ဘက်ကိုပြန်ရောက်လာတယ်ရှင်းနေ့ရက်မှာကြားရပြပြီးတော့ပြ
နိုင်ငံခြားသုံးငွေကြီးကြပ်မှုကော်မတီရဲ့ဆုံးဖြတ်ချက်နဲ့နိုင်ငံခြားငွေကြေးဈေးကွက်မှာတဆင့်အမေရိကန်ဒေါ်လာတန်100ကျော်ကိုထောက်ပံ့ပေးမယ်လို့ရမန်နေကကြေညာခဲ့ခြင်းပါ။နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့စစ်ကောင်စီဘက်ကယက်တီနေတဲ့ဆရာတော်တွေဟာလူထုကတ်တဲ့ဆုံးကိုစားပြီးတော့လူထုကိုရိုင်းရိုင်းဆိုင်ဆိုင်တွေပြုတ်မှုနေတယ်လို့ပြည်ကြီးတကွန်ဆရာတော်ကမိတ
ါလေအဲ့ဒီပေါ်မှာအရှင်ပြားအနေနဲ့ဘယ်လိုမျိုးမြင်မိပါလဲဗျမိတ်ကြပေးပါဦးဆက်စပ်အဦးဆုံးပြောလို့ပါအဲလုံးဝဖြစ်လဲမဖြစ်သင့်တဲ့အရာတွေနောက်တစ်ခုကဒါဟိုမြတ်စွာဘုရားကိုဟိုမျက်နာကိုနော်ပုံမဲ့တုတ်တာနဲ့လည်းတူတူပဲဘလူတို့ဟိုလှန်ပြနေရတယ်တူတူပဲကြမ်းကြမ်းပြောရအဲအဲ့ပုံစံမျိုးအဲ့ပုံစံမျိုးလူတို့ကတ်တဲ့ဆုံးကိုစားပြီးတော့ဟိုလူတို့ပေါ်ကိုရိုင်းရိုင်းဆိုင်ဆိုင်နေဒါ
အဲ့ဒီပုံမှာဒီဆရာတော်တွေကဒီမတိ ကျွေးကြုံပြုလှုပ်လှုပ်ရှုပ်ပြီးတော့ဒီဖျားဒီចောင်းဆောင်နေတဲ့ဒီဖုန်ကြီးတွေပေါ်မှာရောဆရာတော်အနေနဲ့ဘယ်လိုမျိုးမြင်မိပါလဲသူတို့ကိုဘယ်လိုမျိုးသတ်မှတ်ပါတလဲအဲဥစဉ်ပြောသလိုပါเนาะဒီဖျားဒီចောင်းဆောင်တယ်ဆိုတာကဟိုသာသနာပြုကျင်တာနည်းနည်းသာသနာကိုဗန်းပြပြီးတော့ဟိုလောက်စားခြင်းနဲ့ကိုတော်တွေကလုပ်နေတာပါတကယ်ဆိုလို့ရှိရင်ဟိုမြတ်စွာဘုရားရှိလဲဒါတွေကဒီချိန်မ
ဒီနေ့ကျွန်တော်တို့ကအဲဒီဘုရားရှင်ရှာဆေးရတဲ့ချာပြအဖျားတွေတဲ့အကြောင်းနေစားပြီးတော့ပါဇက်ကမတော်မတရားတွေပြီးတော့လောက်ရက်တရားဟိုအာရမတွေလောက်အဲအဲ့လိုတွေလောက်နေတဲ့အနေထားမှာဖျားတဲ့အကြောင်းစောက်လဲအလကားပဲဆောစောကဖျားတဲ့အကြောင်းစောက်တဲ့ဆိုတာလဲဟိုသူတို့အနေနဲ့ကဦးဇင်းတို့ဒီသာသနာပြုကျင်တာတဲ့ဒီသာသနာကိုကုလုံးလောက်ပြီးတော့စီးပွားရေးလောက်ချင်တယ်လို့ပဲဦးဇင်းတို့ကယူဆတယ်ပေ
General Mizzima, why not Damiaga and David or Tessa Begadaba? Mabina Mane Tainet, Biba Bidu de Colon, Pierre Negin, Chama Jabazi.